Good morning, good afternoon, and good evening to all the noble efforts. My name is Teacher Brian, and welcome back to my lesson. Mengla Bonglaru, Biro Cha Brian, Chibaria, Biro Things are lesson via the video, then the Chibaria. Hello, Biro, Jimbaka, Biro Nine, the present perfect to read things are good, and Lila Vera Chipare. Present perfect things are Lila Birinama, Biro not thing as a chip. Food and drinks ဆိုတဲ့သင်ခန်းစာလေးကိုပြောရနေနဲ့ဆက်သွားပါမယ်ခင်ဗျာဆိုတော့ food and drinks ဆိုတာတော့ဒီပြောရနေနဲ့ရင်းနှီးပြီးသားစကားလုံးတွေဖြစ်ပါတယ် food ဆိုတာတော့ဒီလိုအစားအစာတွေပြောတာဖြစ်ပြီးတော့ drinks ဆိုတာတော့ဒီလိုဒီတောက်စရာဒီလိုပြောတာဖြစ်ပါတယ်ဆိုဒီလိုအနေနဲ့ဒီ food and drink သင်ခန်းစာလေးမှာအရင်ဆုံးဘာကိုလုပ်ရမလဲဆိုတော့ဒီလို listening test လုပ်ရပါမယ်ဒီလိုဒီ audio နားထောင်ပြီးတော့ဒီလိုကဒီသင်ခန်းစာကိုဒီ exercise တွေလုပ်အောင်မှာဖြစ်ပါတယ်ဗျာဆိုတော့ဒီvideoအနေနဲ့ဒီ audio file လေးကိုအရှင်ဖျားတို့ကိုဖွင့်ပြပါမယ်ဗျာဒီ video ကဖွင့်ပြနေတဲ့အချိန်မှာအရှင်ဖျားတို့ကဒီအရှင်ဖျားရဲ့စာအုပ်ကလေးကိုဖွင့်ပြီးတော့ဒါနားထောင်ရင်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ဗျာဒီ video ရဲ့စာမျက်နှာကတော့ page number 26ဖြစ်ပါတယ်ဗျာဒီ page number 26ကိုလမ်းပြီးတော့ဒီ audio လေးကို video နဲ့ဒီတူနားထောင်ကြည့်ရမှာဗျာဒီ video ကဒီ audio ကိုခုပဲပြောရရှင်း Your audio နာမည်လေးကတော့ food and drink ဆိုတဲ့ audio နာမည်လေးပဲဖြစ်ပါတယ်ဗျာ Food and drink အားဆုံးကြည့်ရမှာဗျာအဲ့ဆိုရင်ဒီဗီဒီယိုအခုပဲ audio လေးကိုဖွင့်ပြပါမယ်ဗျာဒီဗီဒီယိုနဲ့အတူတူ audio လေးကိုနားထောင်ပြီးတော့ဒီ exercise တွေကိုလုပ်အောင်လုပ်ပါတော့ဗျာ Food and drink. Listen and repeat. Pizza, pasta, hamburger, pork, lamb, beef, rice, chicken, toast, fried rice, papaya salad, sandwich, hot dog.အဲ့ဆိုရင်ဒီဗီဒီယိုကိုဒီ audio လေးကို food and drink ဆိုတဲ့ audio လေးကိုနားထောင်ကြည့်ရဖြစ်ပါတယ်ဗျာဒီလိုအနေနဲ့စာအုပ်လေးကိုပြင်ပြီးတော့သွားပါမယ်ခုနကတော့ audio လေးမှာကြားခဲ့ရတဲ့ဒီလိုအစားအစာတွေကတော့ဒီမှာပြထားတဲ့အစားအစာတွေပဲဖြစ်ပါတယ်ဗျာဒါဒီဗီဒီယိုအနေနဲ့ပြင်ပြီးတော့အရှင်ဖျားတို့ကိုတစ်ခေါက်ပြင်ပြီးတော့ထွက်ပြချင်ပါတယ်ဗျာဒီဗီဒီယိုနံပါတ် A ကတော့ pizza ဖြစ်ပါတယ် pizza ဒီကတော့ဒီလိုဒီခောက်ဆွဲကိုပြောခြင်းဖြစ်ပါတယ် pasta စီကတော့ဒီလို hamburger ဖြစ်ပါတယ်ဒီကတော့ဒီလို pork ဖြစ်ပါတယ် pork ဆိုတာတော့ဒီလိုဝတ်သားကိုပြောခြင်းဖြစ်ပါတယ်Eကတော့ဒီလို lamb ဖြစ်ပါတယ်ဗျာဆိုတော့ Fကတော့ဒီလို beef ဖြစ်ပါတယ်ဗျာ G ကဒီလို rice ဖြစ်ပါတယ်ဗျာ H ကတော့ဒီလို chicken ဖြစ်ပါတယ်ဗျာ I ကတော့ဒီလို toast ဖြစ်ပါတယ်ဗျာ toast ဆိုတာတော့ဒီလိုပါမုံမီးကင်ကိုပြောခြင်းဖြစ်ပါတယ်ဆို J ကတော့ဒီလို papaya salad ဖြစ်ပါတယ် papaya salad ဆိုတာတော့ဒီလိုတင်မောသီးတုပ်ကိုပြောခြင်းဖြစ်ပါတယ်ဒီလို K ကတော့ sorry ဒီလိုtoast က sorry ဒီလို fried rice ဖြစ်ပါတယ်ပြီးတော့အမှားလေးကိုခွင့်တော်မူပါဗျာ J ကတော့ဒီလို fried rice ဖြစ်ပါတယ်မင်းကျော်ပြောခြင်းဖြစ်ပါတယ် K ကတော့ဒီလို papaya salad ဖြစ်ပါတယ်ဒီ I ကတော့ဒီလို sandwich ဖြစ်ပါတယ်ဗျာ M ကတော့ဒီလို hot dog ဖြစ်ပါတယ်အဲဆိုရင်ဒီလိုအနေနဲ့ဒီသင်ခန်းစာလေးကိုဒီလေ့ကျင့်ခန်းလေးကိုဒါအတူတူလုပ်လို့ရပြီပဲဖြစ်ပါတယ်ဗျာ
Video road match the words and pictures road with the zone the sari to be a number one in hot toss in that video hot toss in not really not so good the hot dog me for you to a the hot toy and the and to the jump with the colema and so we do yeah but video number one hot toss in Pilia and yeah that's when the videoလေးစမ်းကြည့်ကြမှာအရှင်ပြတို့အနေနဲ့ဒီ exercise လေးကိုလုပ်ဖို့ပြီးတော့တိုက်တွန်းကြပါတယ်ခင်ဗျာအဲ့တော့ဒီ video လေးကိုခဏလောက် pause လုပ်ပြီးတော့အရှင်ပြတို့ရဲ့စာအုပ်ထဲမှာအရင်ဆုံးအဖြေတွေကိုရေးစုကြည့်ပါတယ်ခင်ဗျာရေးပြီးပြီဆိုရင်တော့ဒီလိုနဲ့အတူတူဒီ video လေးကိုဆက်ကြည့်လို့ရပါတယ်ခင်ဗျာဒီမှာဗျာဒါဆိုရင်ဒီလိုတို့ဒီ exercise တွေကိုလုပ်ပြီးသွားပြီလို့ယူဆပါတယ်ဒါဆိုရင်ဒီvideo က number 1 to 13 ဒီအဖြေကိုတိုက်ပါတော့မယ်ခင်ဗျာSo hot dog. Number one is hot dog. Hot dog so now M affiliate M ဖြစ်ပါတယ်ဒီကောင်လေးကိုပြောချင်းဖြစ်ပါတယ် Number 2 hamburger. Hamburger တော့ဒီပြီးတော့ကအဖြေက C ဖြစ်ပါတယ်ခင်ဗျာ Number D C ဖြစ်ပါတယ်Number 3 beef. Beef ဆိုတာတော့ဒီလိုအမဲသားကိုပြောချင်းဖြစ်ပါတယ်ဆိုတော့ the answer will be F. Okay, number 4လေးကဒီလို fried rice ဆိုတဲ့အတွက်ကြောင့်သမင်းကြော်ဆိုတဲ့အတွက်ကြောင့်ဒီလိုကအဖြေလေးကတော့ J ပဲဖြစ်ပါတယ်ခင်ဗျာ number 5ကတော့ chicken ဆို chicken ဆိုတဲ့အတွက်ကြောင့်ဒီလိုချက်သားကြော်ဆိုဒီလိုတော့အဖြေလေးက H ဖြစ်ပါတယ်ခင်ဗျာ number 6က toast ဖြစ်တဲ့အတွက်ကြောင့်ပါမုံမိခင်ဖြစ်တဲ့အတွက်ကြောင့်ဒီလိုအဖြေက the answer will be I. So number 7 will be papaya salad ဖြစ်တဲ့ကြောင့်ဒီမော်တီတော့ဆိုတော့ဒီလို K လေးပဲဖြစ်ပါတယ်ခင်ဗျာ K ကတော့ K လေးဖြစ်ပါတယ် number 8 will be pizza so pizza ဖြစ်တဲ့ကြောင့်ဒီလိုအဖြေက the answer will be A လေးဖြစ်ပါတယ်ခင်ဗျာ number 9 lamb ဆိုတော့ဒီလိုတိုးသားကိုပြောချင်းဖြစ်ပါတယ်ခင်ဗျာ lamb ဆိုတာတိုးသားပါso number 10 will be pasta ဆိုတော့ဒီလိုခောက်ဆွဲကိုပြောချင်းဖြစ်ပါတယ်ခင်ဗျာAnd so the answer will be B. Here Bဖြစ်ပါတယ် So number 11 will be rice to write it down. The answer will be G. Number 12 pork to write it down. The answer will be the answer will be answer D ဖြစ်ပါမယ်ဗျာ The answer will be D. Number 13 sandwich ဆိုတဲ့ကြောင့်ဒီvideo က the answer will be I လေးပဲဖြစ်ပါတယ်ဗျာဒါဆိုရင်တော့ဒီ video တို့ဒီသင်ခန်းစာဒီ lesson exercise A လေးကိုလုပ်ပြီးသွားပြီဖြစ်ပါတယ်ဗျာဒါဆိုရင်ဒီ video နဲ့အတူတူအဲ့ဒီ exercise လေးကိုအတူတူသွားမယ်ဗျာဆိုတော့ဒီ exercise မှာဆိုရင်တော့ဒီ video တို့ဘာလုပ်ရမလဲဆိုရင်ဒါကိုယ့်ရဲ့ speaking partner တယောက်ကို share မှာဖြစ်ပါတယ် so I will read the instruction for you walk in pairs and discuss with your partnerဒီကိုယ့်ရဲ့ partner နဲ့ speaking partner နဲ့တူတူဒါ discuss လုပ်အောင်မှာဖြစ်ပါတယ်ဆွေးနွေးတိုင်ပင်ပြီးတော့ဒီ video ဒီ chart ကိုဒီ table လေးကိုပြရမှာဖြစ်ပါတယ်ဥပမာအနေနဲ့ဒီ video ပထမတစ်ခုလုပ်ပေးထားပါတယ် everyday food ဆိုတာဒီ video နေ့စဉ်စားသုံးတဲ့အစားအစာတွေကိုပြောချင်းဖြစ်ပါတယ် so for example ဒီ video မြန်မာနိုင်ငံမှာဆိုရင်ထမင်းကိုနေ့စဉ်စားသုံးပါတယ်ဒါတို့ကြောင့်ဒီ video က rice ဆိုပြီးတော့ဖြစ်ပါတယ်So fruit and vegetablesဆိုတော့ဒီအနေနဲ့ဟင်းသီးဟင်းတွေကိုပြောချင်ဖြစ်ပါတယ် Another one is fast foodဆိုတော့ဒီလိုဒါအနည်းစားလို့ရတဲ့အစားအစာတွေဖြစ်ပါတယ်ဥပမာဖြင့်ဒီလို hamburger တို့sandwich တို့စတဲ့ဒီလိုတေးစားအစားအစာတွေလို့လည်းပြောလို့ရပါတယ်ခင်ဗျာ Another one is drinks ဆိုတော့ဒါအချိုရည်တွေပါမယ်ရေတွေအရည်မျိုးစုံကိုပြောချင်ဖြစ်ပါတယ်ဒါဆိုရင်ဒီ video တို့ကဒီကိုယ့်ရဲ့ speaking partner နဲ့တူတူဒါဒီ quality ထဲမှာဒီ table ထဲမှာအဖြေလေးတွေကိုကိုယ့်ရဲ့ partner ပြောတဲ့အဖြေလေးတွေကိုလည်းဖြည့်ရပြီးတော့ကိုယ်တိုင်အစားအစာကိုလည်းဒီ table ထဲမှာဖြည့်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်ဒီ video တို့ဒီ table လေးကိုဒါ assignment အဖြစ်နဲ့ဒီ video ကလုပ်ဆိုနေပါတယ်ခင်ဗျာနောက်တစ်ခုကတော့ဒီ video တို့ vocabulary ဆိုတဲ့သင်ခန်းစာလေးကိုဆက်ပြီးတော့ပြောရအောင်ခင်ဗျာ so vocabulary ဆိုတာကတော့ဒီ video ဝေါ်ဟာရလေးတွေကိုလေ့လာမယ်သင်ခန်းစာပဲဖြစ်ပါတယ် so I will read the instruction for you B use your dictionary to find words from the box and use each one in a sentence ဒီလိုဒီ rectangle box ထဲမှာပြထားတဲ့ vocabulary ကို
Comedy vocabulary dictionary မှာရှာပြီးတော့ဒါအဓိပ္ပာယ်ကိုသိအောင်လုပ်ပြီးတော့ဒီဘာလို့မလဲဆိုရင် watch up ဖွဲ့ရမယ် watch up ဖွဲ့ရမှာဖြစ်ပါတယ်ခင်ဗျာဒီလိုဥပမာအနေနဲ့အောက်မှာသုံးပေးထားပါတယ်ခင်ဗျာမှာ fresh ဆိုတဲ့စကားလုံးလေးကိုဒီလိုအဓိပ္ပာယ်မသိဘူးဆိုရင် dictionary မှာသွားရှာပြီးတော့ရေးလို့ရပါတယ် fresh ဆိုတာတော့လက်ဆက်တော့လို့အဓိပ္ပာယ်ရပါတယ် adjective လေးဖြစ်ပါတယ်ခင်ဗျာဒါဆိုတော့ဒီလိုဒီမှာ example sentence လေးကိုအောက်မှာရေးပြထားပါတယ် so I like to eat fresh vegetables ကျွန်တော်ကလက်ဆက်တဲ့ဟင်းသီးဟင်းရွက်တွေကိုစားရတာကြိုက်တယ်လို့ရေးထားတာဖြစ်ပါတယ်ဒါဆိုရင်ဒီဗီဒီယိုကဒီ rectangle box ထဲမှာရှိတဲ့ vocabulary ဝေါ်ဟာစကားလုံးတွေကိုတစ်လုံးပြီးတစ်လုံးဥပမာ watch အဖြစ်နဲ့သုံးသွားမှာဖြစ်ပါတယ်ခင်ဗျာဒါတော့ဒီဗီဒီယိုဒုတိယသင်ခန်းစာလေ့ကျင့်ခန်းလေးပဲဖြစ်ပါတယ်ခင်ဗျာဒါလည်းဒီဗီဒီယိုassignment တွေမှာပါပါတယ်ရှင်ခင်ဗျာဒါဆိုရင်တော့ဒီဗီဒီယိုဒီနေ့သင်ခန်းစာပထမသင်ခန်းစာလေးဖြစ်တဲ့ food and drink ကိုဒါဒီလိုလေ့လာပြီးသွားပြီဖြစ်ပါတယ်ခင်ဗျာဒီလိုအနေနဲ့ဒုတိယသင်ခန်းစာဖြစ်တဲ့ at the restaurant ဆိုတဲ့သင်ခန်းစာလေးကိုဒီလိုအနေနဲ့အတူတူဆက်သွားပါခင်ဗျာ at the restaurant so restaurant means restaurant ဆိုတော့ဒီလိုစားတောက်ဆိုင်ကိုဆိုလိုခြင်းဖြစ်ပါတယ်ခင်ဗျာ so I will read the instruction for you read the conversation and practice with your partner ဒီနေရာမှာလည်းဒီလိုကိုနဲ့ speaking practice ခြင်းနဲ့partner ရှိရင်ပို့ပြီးတော့အဆင်ပြေပါလိမ့်မယ်ခင်ဗျာဒီလိုဒီသူတို့ရဲ့ conversation တွေကိုတခြားဖတ်ပြီးတော့ကိုယ့်ရဲ့partner နဲ့ speaking partner နဲ့ဒီအပြန်အလှန် dialogue သဘောပြောဆိုမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီဗီဒီယိုကဒီသူတို့ပြောတဲ့စကားလေးတွေကိုတခြားဖတ်ပြီးတော့လေ့ကျင့်ရမှာဖြစ်ပါတယ် so I will not read for you for now ပြီးတော့ဒါလေးကိုဖတ်မပြတော့ပါဘူးဘာလို့ဆိုတော့ဒီအလေးကဒီဗီဒီယိုအနေနဲ့ဒါ regular ပါတယ် regular တဲ့ကြောင့်ရှင်ပြတို့အနေနဲ့ကိုယ့်ရဲ့ speaking partner နဲ့တူဖတ်ပြီးတော့အပြန်အလှန်ဥပမာဖြင့်ဒီလိုဒီမှာဆိုရင်ဒီဘက်က Mary ရှိပါမယ်ဗျာ Mary ဒီဘက်ကတော့ဒီဘက်က ဒီဘက်က Mary ဖြစ်ပါမယ်ဗျာဒီဘက်ကတော့ Rebecca နဲ့ Mary ဆိုတဲ့တကယ်ချင်းများဖုံးပြောတာကိုအရှင်ပြတို့အနေနဲ့ဒါတူပါပြီးတော့ဒါလိုက်ပြောမှာဖြစ်ပါတယ်ဒီလိုဒီ at the restaurant ဆိုတဲ့သင်ခန်းစာလေးကိုဒါပြီးတော့လေ့လာပြီးပြီဖြစ်ပါတယ်ဗျာအရင်တော့ပြီးတော့အကြံပေးခြင်းကတော့အရင်ဆုံးကိုယ့်ရဲ့ speaking partner နဲ့ဒီလိုမလေးချင်းခင်မှာဒီလိုအရင်တော့ကိုယ့်ဘာသာကိုဒါအရှင်ပြတို့အနေနဲ့တစ်ခေါက်လောက်အနည်းဆုံးတစ်ခေါက်နှစ်ခေါက်လောက်ဒီသူတို့ပြောတဲ့စကားလေးတွေကိုဖတ်စေချင်ပါတယ်ဗျာသူတို့ပြောတဲ့စကားတွေကိုအကုန်ဖတ်ပြီးသွားပြီsmooth ဖြစ်သွားပြီဆိုရင်တော့ကိုယ့်ရဲ့ speaking partner နဲ့ဒီစာအုပ်လေးကိုကင်ပြီးတော့ဒါလေ့ကျင့် practice လုပ်လို့ရပါတယ်ရှင်ဗျာဒါဆိုရင်တော့ဒီဗီဒီယိုသူရဲ့ speaking တွေကိုလေ့ကျင့်ပြီးသားဖြစ်သွားမယ်ဒီဗီဒီယိုစားတောက်ဆိုင်တစ်ခုမှာရောက်တဲ့အခါပြောမယ့်စကားတွေကိုဒါautomatic ဒါလိုရပြီးသွားပြီလေဖြစ်ပါတယ်ဗျာဒါဆိုရင်တော့ဒီဗီဒီယိုဒီနောက်ထပ်သင်ခန်းစာလေးတစ်ခုဖြစ်တဲ့ listening practice ဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုအနေနဲ့တူသွားပါမယ်ဗျာ listening practice ဆိုတဲ့အတွက်ကြောင့်ဒီဗီဒီယို audio လေးကိုခုနလိုပဲနားထောင်အောင်ဖြစ်ပါတယ် audio လေးကိုနားထောင်ပြီးဆိုရင်တော့ဒီဗီဒီယိုအနေနဲ့ဒါကွက်လက်လေးတွေကိုဖြည့်ရမှာဖြစ်ပါတယ်ဒါ audio နားထောင်ရင်းနဲ့ဖြည့်ရမှာဖြစ်ပါတယ်ဒီခါကျရင်တော့ဒီဗီဒီယိုဒါနည်းနည်းလေး view site ဖို့လိုပါတယ်ဘာလို့လဲဆိုတော့ကွက်လက်ကိုနားထောင်ရင်းနဲ့ဖြည့်ရမှာဖြစ်တဲ့ကြောင့် view site ရပါမယ်ဗျာအဲ့တော့ဒီဗီဒီယိုဒီ listening practice ရဲ့စာမျက်နှာကတော့စာမျက်နှာpage number 29ပဲဖြစ်ပါတယ်ဗျာအရှင်ပြရဲ့စာအုပ်စာမျက်နှာ page number 29လေးကိုဖွင့်ထားပြီးတော့အခုဒီဗီဒီယိုဖွင့်ပြမယ် audio လေးကိုနားထောင်စေချင်ပါတယ်ဗျာနားထောင်ပြီးတော့အရှင်ပြရဲ့စာအုပ်ထဲမှာအဖြေတွေကိုတစ်ခါတည်းရေးသွားဖို့ဒီဗီဒီယိုကတိုက်တွန်းချင်ပါတယ်ဗျာပြီးရင်တော့ဒီဗီဒီယိုအတူတူဒါအဖြေကိုတိုက်ပါမယ်ဗျာဒီဗီဒီယိုကအဖြေရေးပြီးသွားပြီဆိုရင်တော့အရှင်ပြတို့အနေနဲ့ဒါဆက်ပြီးတော့ကြည့်လို့ရပါတယ်ဗျာဒီလိုအဖြေမရေးရသေးဘူးဆိုရင်တော့ဒီလို pause လုပ်ပြီးတော့အဖြေကိုအကုန်ကြည့်ရေးပြီးဒီဗီဒီယိုလေးကိုဆက်ကြည့်လို့ဒီလိုတိုက်တွန်းတင်ပါတယ်ဗျာဘာလို့ဆိုတော့ဒီလိုဒီ audio လေးကိုနားထောင်ပြီးတယ်နဲ့ဒီလိုကအတူတူအဖြေတိုက်မှာဖြစ်လို့ပါဗျာဆိုတော့ဒီဗီဒီယိုကအခု audio လေးကိုဖွင့်ပြရမှာဖြစ်ပါတယ်အရှင်ပြတို့အနေနဲ့ဒီဖွင့်ပြနေတဲ့အချိန်မှာအရှင်ပြတို့ဘက်ကနေပြီးတော့ဒီစာမျက်နှာ29လေးကိုဖွင့်ပြီးတော့ဒီခဲလေးနဲ့ live ဖြည့်ဖို့ဒီဗီဒီယိုကအကြံပြုချင်ပါတယ်ဗျာWe're hungry, so hungry. What would you like? What would you like? Hamburgers, cheeseburgers, chicken and chips. Chicken and chips, yeah, chicken and chips. Here you are, here you are. We're hungry, so hungry. What would you like? What would you like? Carrots, peas, potatoes and beans. Potatoes and beans, yeah, potatoes and beans.
Here you are. Here you are. That was good. What's for dessert? What would you like? What would you like? Strawberry yogurt, ice cream and cake. Ice cream and cake, yeah, ice cream and cake. Here you are. Here you are. That was good. Thanks for the meal. You're welcome. You're welcome. ဒီဗီဒီယိုနဲ့အတူတူဒါ audio လေးကိုနားထောင်ကြည့်ရဖြစ်ပါတယ်ဗျာဒါဆိုတော့ဒီဗီဒီယိုကိုဖြည့်လေးကိုတိုက်ပါမယ်ရှင်ဗျာဒီဗီဒီယိုကဖြည့်လိုက်ဖို့ဒီစက်ကွန်လေးကိုထပ်မံပြီးတော့ share ပါမယ်ဗျာ We're hungry. So hungry. ဒီဗီဒီယိုပထမဆုံးကွက်လက်မှာ we are hungry so hungry ဆိုတဲ့ကြောင့်ဒီဗီဒီယို hungry ဆိုတဲ့စကားလုံးလေးကိုပြရမှာဖြစ်ပါတယ်ဗျာ What would you like? What would you like? Hamburgers, cheese. ဒီလိုဒုတိယဒီကွက်လက်လေးမှာတော့ hamburgers ဆိုတဲ့အစားအစာလေးကိုပြရမှာဖြစ်ပါတယ်ဗျာ Burgers, chicken and chips. Chicken. hamburger ဒီလို hamburger အဲ့ဆိုဒီလိုတစ်ခါလောက်ပြင်ပြီးတော့နားထောင်ပါမယ် We're hungry. So hungry. What would you like? What would you like? Hamburgers, cheeseburgers, hamburgers ပြီးတော့ cheeseburger လာပါမယ်ဗျာ chicken and chips. ပြီးတော့နော် chicken and chips chicken and chips ဆိုတဲ့ကြောင့်ချက်သားကြော်လာပါမယ်ဗျာ Chicken and chips, yeah, chicken and chips. Here you are. Here you are. အဲ့ဆိုဒီလိုဒီဘက်ချမ်းကိုညာဘက်ချမ်းကိုဒါရောက်တော့ပြီဖြစ်ပါတယ်ဗျာဒီလိုဆက်လက်ပြီးတော့လာအောင်ပါမယ်အဲ့ဆိုဒီဗီဒီယိုဒီဘက်ချမ်းကိုညာဘက်ချမ်းကိုရောက်တော့ပြီဖြစ်ပါတယ်ဗျာ We're hungry. So hungry. ဒီမှာလည်းတစ်ခါပြန်ပြီးတော့ဒီ hungry ဆိုတဲ့စကားလုံးလေးကိုပြန်ပြပါတယ် What would you like? What would you like? Carrots, peas, ဒီလိုပထမဆုံးကွက်လက်မှာတော့ carrot ဆိုတဲ့အားကျဥကိုပြန်မှာဖြစ်ပါတယ်ဒုတိယကွက်လက်လေးမှာတော့ pea ဆိုတဲ့ basic ဆိုတဲ့စကားလုံးလေးကိုပြန်မှာဖြစ်ပါတယ်ဗျာ potatoes and beans. Potatoes and beans, yeah, potatoes and beans. ဒီလိုဒီကွက်လက်လေးမှာတော့ potatoes and beans ဆိုတဲ့ဒီလိုအဖြေလေးကိုပြန်မှာဖြစ်ပါတယ်အပေါ်မှာလည်းဒီလိုပါပြီးသားဖြစ်ပါတယ်ဗျာအဲဆိုရင်ဒီဗီဒီယိုဆက်လက်ပြီးတော့နားဆင်ပါမယ်နောက်ဆုံးအနေနဲ့ဒီဗီဒီယိုနောက်တစ်ခုအနေနဲ့ဒီဘက်ချမ်းကိုပြန်ရောက်ပါဦးဖြစ်ပါတယ်ဗျာ Beans. Here you are. Here you are. That was good. What's for dessert? That was good ဆိုတဲ့ကြောင့်ဒီ good ကိုပြန်မှာဖြစ်ပါတယ်ဗျာ What's for dessert dessert ဆိုတော့ဒီဗီဒီယိုကအချိုပွဲကိုပြောခြင်းဖြစ်ပါတယ်ဗျာဒါဆိုရင်ဒီဗီဒီယိုဒီကွက်လေးမှာ dessert ဒီ SSPRD dessert ကိုပြန်မှာဖြစ်ပါတယ်ဗျာ What would you like? What would you like? Strawberry. strawberry ဖြစ်တဲ့ကြောင့်ဒီလိုနောက်ဆုံးကွက်လေးမှာ strawberry ဖြစ်ရမှာဖြစ်ပါတယ် strawberry yogurt ice cream and cake ဖြစ်ပါတယ်ဗျာ Yogurt, ice cream and cake. Ice cream and cake. ice cream and cake ဖြစ်တဲ့ကြောင့်ဒီလိုတတိယကွက်လေးမှာတော့စတုတ္ထကွက်လေးမှာတော့ဒီလိုက cake ကိုပြင်ရမှာဖြစ်ပါတယ် cake လို့ဖြစ်ပါတယ် Yeah, ice cream and cake. Here you are. Here you are. That was good. Thanks for the meal. That was good ဒါတော့ဒီလိုခုနကွက်လေးမှာလည်းဖြေခဲ့တဲ့အဖြေလေးနဲ့ဆင်ပြပါတယ် That was good ဖြေပြရမှာဖြစ်ပါတယ် Thanks for the meal. ဒီလိုဒုတိယကွက်လေးမှာတော့ဒီကွက်လေးမှာတော့ thanks for the meal အစား meal ဆိုတာတော့အစားအစာတွေပြောခြင်းဖြစ်ပါတယ်အစားအစာတွေအတွက်ကျေးဇူးတင်တယ်လို့ပြောခြင်းဖြစ်ပါတယ်ခင်ဗျာ You're welcome. You're welcome. ဗျာဒါဆိုရင်တော့ဒီဗီဒီယိုအနေနဲ့ဒါသင်ခန်းစာကိုဒီ food and drink ဆိုတဲ့သင်ခန်းစာဒီ food and drink ဆိုတဲ့သင်ခန်းစာရဲ့ဗီဒီယို at the restaurant ဆိုတဲ့သင်ခန်းစာရဲ့ listening practice လုပ်တဲ့သင်ခန်းစာ3ခုကိုဒါလေ့လာခဲ့ပြီးဖြစ်ပါတယ်ဗျာဗီဒီယိုအပေါ်မှာဒီ assignment တွေလည်းဗီဒီယိုကပေးထားတာဖြစ်ပါတယ်အဲ့တော့ရှင်များတို့အနေနဲ့ဒီ assignment တွေကိုလည်းလုပ်မယ်လို့ဒီဗီဒီယိုကယုံကြည်ပါတယ်ဗျာဒါဆိုရင်တော့ဒီဗီဒီယိုကဒီနေ့တော့ဒီလောက်ပဲဗီဒီယိုကနောက်ပဲခဏအားချင်ပါတယ်ဗျာဗီဒီယိုနောက်ထပ်သင်ခန်းစာ lesson တွေမှာပြန်ပြီးတော့တွေ့ပါမယ်ဗျာ Thank you very much